ranking ကြတာတော့အရင်တော့စိတ်ပူကြတော့မရှိပါဘူး။ဒါပေမဲ့ဒီ Olympic ranking ကိုပဲညီမကတော့ပို့ပြီးစိတ်ပူတာပေါ့။ဒီတော့ခါတက်ရပါပေါ့။ညီမကအဲ့တော့ဈေးမှာတော့တက်တာပေါ့နော်အလုံးကတော့မနာတော့ဘူးဒါပေမဲ့လည်းဖေကိုတိုင်းကညီမတို့ဒီခါထက်ဖြစ်မှာဆိုလို့အဲ့ဒါလေးကိုတော့နည်းနည်းတော့ queue site ပြီးတော့မှတော့လုံနေရတာပေါ့ဟုတ်မာ training ကတော့ညီမဒီနေပြီးတော့မှာပဲ training ဆင်းဖြစ်နေရပေါ့เนาะရန်ကုန်မှာလည်းအာ lockdown တွေချထားတယ်ပြီးကွင်းတွေကလည်း training ကွင်းတွေကလည်းပိတ်ထားတဲ့အတွက်ကြောင့်မလို့ဒီ training လုပ်ဖို့အတွက်ဆင်းပြီးတော့ညီမနေပြီးတော့မှာပဲဒီ covid ဆက်ဖြစ်ခဲ့တဲ့ကဒီကိုရောက်လာတာပေါ့เนาะနေပြီးတော့မှာပဲ training ပုံမှန်ဆင်းဖြစ်နေရပေါ့ပင်ဝဲကိစ္စအကြတော့အခုလောလောဆယ်မှာဒီကိုဗစ်ဆက်ဖြစ်ကလေးကိုကဒီမတ်လပေါ့နော်မတ်လောက်ထဲကဒီ international ပွဲတွေအကုန်လုံးကရက်ထားလိုက်တာအဲအဲ့ချိန်မှာပဲရက်ထားတဲ့အချိန်မှာဒီ war ranking အစင်းကလည်းအကုန်လုံးသူတို့က freeze လုပ်လိုက်တယ်ပေါ့နော်ဒီ badminton world federation ကနေပြီးတော့မှ ranking ကို freeze လုပ်လိုက်တယ်အညီမလောလောဆယ် ranking ကကျတော့57ပေါ့နော်59ဖြစ်နေတယ်အဲသူတို့ရဲ့ဒီ Olympic ranking ကိုကျတော့သူတို့ကဒီနောက်နှစ် January ကနေပြီးတော့မှ4လတတိပေါ့နော်4လတတိကိုဆက်ပြီးတော့မှယူသွားမယ်လို့ကြေညာထားတယ်။လောလောဆယ်မှာပင်ကိုရတော့နားနေတော့မျိုးပေါ့။ဒါပေမဲ့ဒီနောက်နှစ်ပတ်မှာတော့ပွဲတစ်ပွဲရှိတယ်။ဒါပေမဲ့အဲ့ပွဲကလည်းဒဲမတ်မှာလုံးမဲ့ပွဲပေါ့။နောက်နိုင်ငံမှာလုံးမဲ့ပွဲဖြစ်တယ်။ပြီးတော့ညီမကအစတော့ကတော့စီးရင်သွင်းထားတယ်။သွင်းထားပေမဲ့ဒီ second wave လည်းဖြစ်သွားတယ်။ပြီးတော့ကိုဒီလေရင်ကလည်းမထွက်ဘူး။ပြီးတော့ခေါ်ရလို့ရှင်လည်း quarantine နေပါတယ်ဝင်ရမယ်ဆိုပြီးတော့မှအဲ့လိုကြောင်းနေပါတယ်တည်ရတော့ညီမကတော့ခု draw ပြန်လုပ်လိုက်တယ်ပေါ့နော်အမှန်ဆိုလို့ရှိရင်သွားမယ်ဆိုလို့ရှိရင်ညီမရိုက်လို့ရတယ်ပွဲတစ်ပွဲပြီးတော့အမှတ်တည်းလည်းများရမှာပေါ့နော်အခုလောလောဆယ်မှာတော့အဲ့ပွဲကလုတ်ဖို့တော့သူတို့ဘက်ကတော့ confirm ဖြစ်နေတော့မယ်အဲ့ပွဲသာဖြစ်ခဲ့လို့ရှိရင်တော့ဒီ war ranking ကတော့ဒီတခြားရိုက်တဲ့ကစားသမားတွေကတော့ ranking နဲ့တက်သွားမယ်ညီမကတော့သူတို့တခြားအောက်ကညီမအောက်ကကစားသမားတွေ ranking တက်သွားလို့ရှိရင်တော့ညီမ ranking ကတော့နည်းနည်းတော့ကျသွားမှာပေါ့နော်အဲ့ဒါကတော့ war ranking ပေါ့ဒါပေမဲ့ဒီOlympic ranking ကကြတော့သူတို့လောလောဆယ်ခောက်မလို့တည်ဘူးမယူသေးဘူးပေါ့နော်နောက်နှစ် January ကျမှဒီ March လသူတို့ free ဆုပ်ထားတဲ့အမှတ်ကိုပဲဆက်ပြီးတော့မှ January ကျလို့ရှင်ပြန်ပြီးတော့မှ continue ဆက်ယူမယ်ပေါ့ဟုတ် War ranking ကြတာတော့အရင်တော့စိတ်ပူကြတော့မရှိပါဘူးဒါပေမဲ့ဒီ Olympic ranking ကိုပဲညီမကတော့ပို့ပြီးစိတ်ပူတာပေါ့နော်အဲ့တော့ Olympic ranking ကဒီသူတို့ကနောက်နှစ် January မှဆက်ပြီးတော့မှပြန်ပြီးတော့မှဆက်ယူမယ်ဆိုတော့လည်းနည်းနည်းတော့အချိန်ရသေးတယ်ဒီကြားထဲမှာဒီ COVID ကလည်းပြီးလေပြီးနိုင်လေပေါ့နော်ဒီကြားထဲမှာ3-4လကျန်သေးတဲ့အတွက်ကြောင့်မလို့အဲ့တော့ညီမကတော့ January ကြီးသူတို့ Olympic ranking ကိုယူတော့မှာပဲညီမတော့ပို့တော့စစ်စစ်ထားတာပေါ့ training ကတော့ခုနညီမပြောသားလိုပဲပေါ့နော်ပုံမှန် training လုပ်ဖြစ်နေတယ်တပတ်ကို6ရက်တရက်ပဲနားရပေါ့နော်တပတ်ကိုတရက်ပဲနားရတယ်ဘယ်နဲ့ညနေလုပ်နေပါတယ်အဖေနဲ့ပဲလုပ်နေရပေါ့နော်ပြီးတော့ဒီနေ့ပြီးတော့မှာညီမတို့ကိုဒီကွင်းခုညီပေးထားတယ်ဦးလေးရပါဆိုလို့ရှိရင်အဖြစ်တငယ်ချင်းနေဆိုလို့ရှိရင်လည်းသူတို့ဆိုလည်းရိုက်ပေးကြတယ်ပြီးတော့ဒီ sparring အနေနဲ့လည်းညီမလေးပြင်မဲ့လူအဲ့ပြင်မဲ့ဒီလက်ရွေးစင်ဟောင်းတရားဦးဇလန်ဆိုတာလည်းဒီလက်ရွေးစင်ဟောင်းပေါ့နော်ဒီနေပြီးတော့မှရှိနေတဲ့အတွက်ကြောင့်မလို့သူဆိုလို့ရှိရင်လည်းညီမလေးပေးတာရှိတယ်အဲ့တော့ training လည်းလုပ်တယ်ပွဲရပါလေအဲ့လိုမျိုးတစ်ခါတည်းရိုက်ဖြစ်တယ်ပေါ့နော်ဒီလက်ရွေးစင်ဟောင်းနေနေဆိုတော့ဘယ်လိုရဖြစ်တော့ training ကတော့မပြတ်ဘူးပေါ့နော်လောလောဆယ်မှာဟုတ်ညီမခါတက်ရပါပေါ့ညီမအဲ့တော့ဈေးမှာတော့တက်တာပေါ့နော်လုံးဝတော့မနာတော့ဘူးဒါပေမဲ့လည်းဒီ training မှာတော့ညီမညီမဖေကဒူလောက်တာဆိုတော့ဖေကိုတိုင်းကညီမကိုဒီခါထက်ဖြစ်မှာဆိုလို့အဲ့ဒါလေးကိုတော့နည်းနည်းတော့ queue site ပြီးတော့မှတော့လုပ်နေရတာပေါ့ဟုတ်training မှာတော့ညီမဖေပြောတဲ့အတိုင်းလည်းအကုန်လုံးလုပ်တယ်ညီမအရင်တော့ပွဲတွေမှာကိုလိုအပ်တဲ့လိုအပ်ချက်တွေကိုလည်းညီမပြန်သုံးသပ်ပြီးတော့မှ training မှာပြန်ပြီးတော့မှကိုလိုအပ်ချက်တွေကိုပြန်ပြီးလေ့ကျင့်တယ်ပေါ့ညီမလိုတာကလောလောဆယ်မှာတော့ဒီ speed လိုတယ်ပေါ့เนาะ speed နဲ့ power နဲ့လိုနေတဲ့အချိန်မှာဖေကတော့ဒီ speed နဲ့ power ကိုအခုလောလောဆယ်မှာ training ကိုဝင်ပြီးတော့မှ queue site ပြီးတော့မှလေ့ကျင့်ပြီးနေရပေါ့လောလောဆယ်ညီမ power ကတော့နည်းနည်းတော့ training ကလည်းလောက်တာဒီ covid တောက်လျှောက်ဆိုတော့ပါဝါတော့တက်လာပြီဒါပေမဲ့ speed ကကျတော့နည်းနည်းလိုအပ်သေးရပေါ့เนาะညီမတို့ကကျတော့အဲ့တော့ညီမကတော့ဒီ speed နဲ့ပါဝါကိုတစ်ချက်မကောက်ပို့ပြီးတော့မှတော့ဦးစားပေးပြီးတော့မှလေ့ကျင့်နေပါရှင်ဟုတ်ဟ
ဟိုအာညီမတော့ပြိုင်ပွဲတိုင်းသွားတဲ့ပွဲတိုင်းမှာညီမတော့ကောင်းကင်ဒုစားပြီးတော့မှရှင်တိုင်နေနိုင်တဲ့ပွဲတွေရှိတယ်လို့ရှုံးတဲ့ပွဲတွေလည်းရှိတယ်ပေါ့နော်ဒါပေမဲ့ညီမတော့ကောင်းကင်ဒုစားခဲ့ပါတယ်လို့နိုင်တဲ့ပွဲတွေမှာပြန်လာလို့ရှိရင်လည်းအပီးရပြိသက်တွေအများကြီးရှိတယ်ရှုံးတဲ့ပွဲတွေမှာကြာလို့ရှိရင်လည်းအပီးရပြိသက်တွေဒီနှစ်သိမ့်ပြိသက်တွေလည်းအများကြီးရှိတယ်ပေါ့နော်အဲ့တော့လိုရွေးရွေးညီမတော့အပီးရပြိသက်တွေအားလုံးတိုင်းညီမကျေးဇူးအများကြီးတင်ပါတယ်လို့ညီမလည်းဒီစစ်တောင်ကိုညီမရဲ့ရည်မှန်းထားတဲ့တာဂတ်တွေညီမတို့သာပြီတော့မှရအောင်သွားပါမယ်လို့မှပြောချင်ပါတယ်။ဒါရှိဒါကိုဗစ်နဲ့ပတ်သက်ပြီးတော့ကျမကြီးစကားလက်ဆောင်လေးလည်းပြောပြပါအောင်ရှင်။ဟုတ်။ဟောအလုံးမဲ့ဒီကိုဗစ်ကာလမှာပေါ့နော်။အလုံးကျမတကြားမှာနေကြပါလို့အခုလိုချိန်မှာဒီ stay home ကာလ stay home နေနေ stay home မှာ stay home နေကြပါလို့ပြီးတော့ပြင်နေပါရေးထွက်လို့ရှိရင်လည်းတကယ်လို့လိုအပ်လို့ထွက်လို့ရှိရင်လည်းဒီ mask လေးတရားတက်ပြီးတော့မှထပ်ပြကြပါလို့ပြောကျမကြီးလည်း use ကြပါလို့ပြောချင်ပါတယ်။ဒီပြီးတော့မှာတော့လောလောဆယ်မှာကရန်ကုန်လောက်တော့မဆိုးသေးဘူးပေါ့เนาะဒီကိုဗစ်ကတည်းကလည်းဒီအာကိုဗစ်ဖြစ်နေတဲ့လူတွေကတော့ရှိရတာရှိတယ်အဲ့တော့ညီမတို့လည်းဒီပြင်ပိုင်သွားလို့ရှိရင် mask ကိုတရားတက်တယ်အဲ့လိုလောလောဆယ်မှာတော့ queen နဲ့ကျွန်တော် queen နဲ့အိမ်မဲသွားဖြစ်နေတာပေါ့เนาะအပြင်နေပါအရင်လည်းမသွားဘူးလိုအပ်လို့ဒီပစ္စည်းတွေပါတယ်အိမ်တွက်လိုအပ်တဲ့ပစ္စည်းတွေပါဝယ်တဲ့ခါတွေပဲပြင်သွားတော့အဲ့လိုပြင်သွားလို့ရှိရင် mask ကိုတရားတက်သွားတယ်ပေါ့တခြားနေရာတော့ဘယ်မှာတော့မသွားဖြစ်ဘူးလောလောဆယ်မှာတော့ဒီနေပြီတော့အတော့နည်းနည်း safe ဖြစ်တဲ့အမျိုးလိုတော့ပြောလို့ရသေးတယ်ပေါ့ဟုတ်ကဲ့ပါညီမလေးအခုလိုပြကြပေးတာကျေးဇူးအများကြီးတင်ပါတယ်ဟုတ်ဟုတ်ကဲ့ပါရှင်